ဒီနေ့အတွက်သတင်းကြီးချက်ကိုတင်ဆက်ပေးပါမယ်။ Syria ကအမေရိကန်တပ်ဖွဲ့ရဲ့ရုတ်သိမ်းရေးသမ္မတ Trump ကပိုင်းဖြတ်ထားဆဲပဲဖြစ်တယ်လို့အင်ဗီဒိုကပြောဆိုထားပါတယ်။ Syria မှာအမေရိကန်တပ်တွေဆက်လက်ချထားဖို့သမ္မတ Trump ကိုစီရင်ပြောဆိုထားတယ်ဆိုပြီးတော့ပြင်သစ်သမ္မတ Emmanuel Macron ကပြောဆိုလိုက်ပြီးမှတော့အမေရိကန်သမ္မတအင်ဗီဒိုကအခုလိုပြောဆိုလိုက်တာပါ။ Syria နိုင်ငံဆိုင်ရာအမေရိကန်ရဲ့ဥတီချက်အပြောင်းလဲမရှိတဲ့အကြောင်းအမေရိကန်တပ်တွေအများဆုံးပြန်လည်ရုတ်သိမ်းသူကြောင်းသမ္မတအနေနဲ့ရှင်းရှင်းလင်းလင်းရှိထားပြီးဖြစ်တဲ့အကြောင်းအင်ဗီဒိုပြောခွင့်ရကပြောဆိုထားတာဖြစ်ပါတယ်။ရင်းကြမိသားစုတစုဌာနေပြန်လည်ဝင်ရောက်လာကြောင်းမြန်မာဆိုရဘက်ကထုတ်ပြန်ချက်အပေါ်ဘင်္ဂလားဒေ့ရှ်အစိုးရကပယ်ချလိုက်ပါတယ်။ဘင်္ဂလားဒေ့ရှ်အစိုးရရဲ့ကေဆယ်ရေးနဲ့ဌာနေပြန်ရေးဆိုင်ရာမဟာမင်းကြီးအဘူခါလမ်ကအဲ့ဒီဌာနေပြန်သွားတဲ့ဆိုရင်မိသားစုကဘင်္ဂလားဒေ့ရှ်ဘက်ကိုနေဆက်ဖြတ်ကျော်ဝင်ရောက်ခဲ့ဘူးသူတွေမဟုတ်တဲ့အကြောင်းပြောဆိုထားတာပါ။ဒါကဌာနေပြန်တာမဟုတ်ဘူးဝါရဖြန့်တာသာဖြစ်တယ်ဆိုပြီးတော့သူက Reuters သတင်း Agency ကိုမိနစ်တုန်းကပြောဆိုခဲ့ပါတယ်။မြန်မာရွေးရသကြံပွဲတော်နောက်ဆုံးနေ့ဖြစ်တဲ့ဒီကနေ့သကြံအတက်နေမှာတော့မြန်မာနိုင်ငံတဝမ်းပြည်သူတွေမြန်မာရွေးရဆင်လာမပြတ်ပျော်ပျော်ရွှင်ရွှင်ရေးကစားခဲ့ကြပါတယ်။ရန်ကုန်သကြံမှာလုံခြုံရေးကိုအထူးတင်းကျပ်ထားသလိုတိုင်းအစိုးရကပထမဆုံးအကြိမ်ကျင်းပတဲ့လမ်းလျှောက်သကြံဟာလည်းအတော်ကိုစီကားတယ်လို့ကိုရိုင်းသွားကြည့်ခဲ့တဲ့ video သတင်းတောက်ကပြောပါတယ်။ဒါ့မှမဟုတ်သကြံတန်ချက်အဖွဲ၃ဖွဲ့ကတော့အဆန်ဆန်မတင်ထားတဲ့အတွက်ဆိုပြီးမန်းနယ်တွေမှာဖျော်ဖြေခွင့်အပိတ်ခံထားတဲ့အကြောင်းအပိတ်ခံရတဲ့တန်ချက်ဖွဲ့ကပြောပါတယ်။သတင်းကြီးချက်ကိုလင်းဆက်ပေးခဲ့တာပါ။